ာရေးဆရာကိုကြီးဆွေရဲ့မတိလိုပါဝိတုတို့ကိုအတန်တွဲဝိတုအဖြစ်တင်ဆက်လိုက်ပါတယ်အမိပညာအဖြစ်တော့ဟိုးလေတဲ့ဒါပေမဲ့သူဟာတော်တော်နှုံပါတယ်တခြားကောင်းကွက်လေးတွေတော့သူ့မှာရှိပါတယ်ကူညီတတ်တယ်တောလိုက်ကျွမ်းကျင်ပါတယ်ဟိုးလေဒီနေ့ဟင်းသားလေးပါလေးရှာပေးပါဦးလို့ဆိုလိုက်ရင်သူဟာဒူးလေးဆွဲပြီးတော်တဲ့ကိုထွက်သွားပါတယ်ခဏကြာတော့ဂျီဒါမှမဟုတ်တရေတကောင်ကောင်ကိုထမ်းပြီးပြန်လာပါတော့တယ်ဒီနေ့တော့အရေးကြီးစာတစ်စောင်းတခြားရွာကိုသွားပေးဖို့ကြုံလာပါတယ်ခိုင်းရမယ့်လူကလည်းဖိုးလေတယောက်ပဲရှိပါတယ်စာပေးရမယ့်ရွာနဲ့မိမိတို့ရွာကတိတ်မဝေးလှပါဘူးသုံးမိုင်နဲ့အလွန်ဆုံးရှိပါမယ်ဖိုးလေကိုခေါ်ပြီးတာဝန်ပေးရပါတော့တယ်ဖိုးလေအရေးကြီးစာတောင်ဟိုဘက်ရွာကိုသွားပို့ပေးသမ်းပါကွာစာအရေးကြီးတယ်စာကိုအုပ်ထုပ်ထဲထည့်သွားနောက်ပြီးမြန်မြန်ရအောင်စပိန်ယူသွားရွာတကြီးအိမ်မှာစပိန်ရှိတယ်ဟုတ်ကဲ့ပါဆရာနားလေကြောင်ပြောပြီးစာကိုယူထွက်သွားပါတော့တယ်မနေ့ရှင်နာကြီးကထွက်သွားလိုက်တာနေ့လယ်7နာရီလောက်ထိပြန်မရောက်သေးပါဘူးနေမီးကအေးချမ်းနေဆိုပေမဲ့စိတ်ပူမိပါတယ်နေ့လယ်12နာရီလောက်ကြာမှသူပြန်ရောက်လာပါတယ်နေရပူတော့ချွေးတွှဲွှဲနဲ့ပြန်ရောက်လာပါတယ်ဖိုးလေဘယ်လိုဖြစ်တာလဲကြာလှကြီးလားစပိန်ပေါင်နေလို့လားကွာစပိန်နဲ့ဆိုဒီချိန်ထိအောင်မကြာတော့ပါဘူးစပိန်ကောင်းပါတယ်မပေါက်ပါဘူးဆရာဒါဖြင့်ဘာလို့ဒီလောက်ကြာနေရတာလဲဆရာကြီးကစပိန်ယူသွားဆိုလို့ယူသွားတာလေကျွန်တော်မှစပိန်မစည်းတတ်တာတွန်းသွားပြီးတွန်းပြန်လာတာပေါ့ဩနာမည်ကဖိုးလေဆိုပေမဲ့လူကတော့